ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကျေຊူလိုက်ပါတယ်။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မှတ်ပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရေးကြီးသည့်အားလုံးပြင်ဆင်ထားကြပါတဲ့ယူအမ်မခင်မိုးမင်္ဂလာပါရှင်။အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်။ဒီတင်လိုက်ပါတယ်လို့နော်။အဲ့တော့ခုမြောက်ပိုင်းမှာပြင်းပြင်းလုံနေပါပြီ။အဲ့တော့ဘုံဘုံရဲ့ live တရားလိုပဲဒီဒီခေါ်မလားပါလားမသိပါဘူးเนาะ။အဲ့တော့မာကြီးဘုံဘုံစီကနေပြီးတော့အကောင့်နဲ့မမေးထားပါလေ။အဲ့အဖွဲ့နံပါတ်ဒီအဖွဲ့နံပါတ်တွေမေးထားပါလေ။အဲ့ဒီကိုလူလန်းလိုပါကမာကြီးကိုစီပီမာလာဆက်သွယ်ပေးပါ။မာကြီးကနေပြီးတော့ပြောပေးပါမယ်။ဒါပေမဲ့မာကြီးရဲ့အထုံးစံတိုင်းမာကြီးမသိတဲ့လူတွေဆိုရင်မာကြီးမပေးပါဘူး။အခုရေးနေမဲ့ကိုကခင်နေတိခဲဆိုပြီးတော့အလေခံလိုက်ရတာဒီမနက်တည်းကခုလောက်ရှင်းလိုက်ရပါတယ်အဲ့တော့ကိုကတော့အလေမခံရပါဘူးဒါပေမဲ့ဟိုကိုနဲ့တိရဲဆိုပြီးတော့လာလိမ်သွားတာပေါ့နော်အဲ့ဒါကြောင့်မလို့ဟိုခုခင်မှာဘသူ့မှာယုံကြည်လို့မရဘူးဆိုတော့မိုင်းတစ်ချက်လေးပြောချင်လို့ပါတော့သူတွေကမိုင်းနဲ့တိရဲဆိုပြီးတော့လာပြောရင်မိုင်းကိုပြန်လာမေးပါအဲ့တော့မစိတ်စိတ်မချမယုံကြည်ရတဲ့လူကြီးတို့ကမှနော်ကိုရဲ့အကောင့်ကြီးကိုရဲ့ပတ်စံကြီးကိုရဲ့ပစ္စည်းတွေကိုမပေးမိဘူးမိုင်းဒီကနေပြီးတော့အလုံးကြီးနော်တိုက်တွန်းချင်ပါတယ်မိုင်းတို့ဒီတော်လိုင်းကြီးကိုအဲ့လိုမျိုးယုံကြည်မှုကိမဲ့စီအောင်စကားစကားတော်တော်လည်းကောင်းတစ်ဖက်ပါတီရာဆိုလည်းကောင်းမိုင်းတို့ကိုဖြက်စီးတိုက်ခိုက်နေတာဖြစ်တဲ့အတွက်အလုံးမဲ့တော်လိုင်းကြီးတက်ကြွသူတော်လိုင်းကြီးကိုဟိုစိတ်ကောလူပေါ့ခွန်စိတ်ကောလူပေါ့အားပေးနေတဲ့လူတွေအကုန်လုံးနော်အဲ့ဆိုစီစီလေးနဲ့ညီညွညွလေးနဲ့ဟောဟိုပါဝင်ကြပါလို့မာကြီးတရားနေပြီးတော့အနုညွတိုက်လုံးလုပ်ပါတယ်။မာကြီးကအလေးမထားမဲ့ကိစ္စတွေကိုခြေရှင်းနေမှာမဟုတ်တဲ့အတွက်သူ့ဘာသူဘာလေးပြောပြောဘာလေးတင်တယ်။မာကြီးလုံဆောင်ရေးကလုံသွားမယ်။မာကြီးယုံကြည်မှုဆိုတာကအချိန်နဲ့တည်ဆောက်ရတာဖြစ်တဲ့အတွက်နော်နောက်မှပြန်ပြောတဲ့စကားတွေပြန်ကြားရတဲ့ခါကျရင်အဲ့ဒီတရားမိုင်းပေးထားတဲ့အမှတ်တရနေပြီးတော့ minus level တွေ minus 2 minus 3များလာတတ်ပါတယ်နော်အဲ့တော့မိုင်းခင်မိုးနဲ့တိလို့မိုင်းခင်မိုးရဲ့အောက်မှာ command တွေရေးထားလို့မိုင်းခင်မိုးနဲ့ခင်လို့ဆိုပြီးတော့နောက်ဘသူ့မှာရှုံပြီးတော့ပုံမှန်အပြောင်းဖို့ idea တွေပြောချင်ပါလေနော်အဲ့ဒါတော့ပါပဲမိုင်းကတစ်ဖက်ကဟိုတော်လိုင်းမလုပ်ဘဲနဲ့နော်ဟိုတော်လိုင်းလုပ်နေမိုင်းတို့တွေကိုဖြက်လို့ဖြက်စီလုပ်နေတဲ့လူတွေကိုလည်းမိုင်းကကျန်လေပြီးတော့ခြေပတော့မှာမဟုတ်ပါဘူးသူကအဲ့ဒီဟိုမာကြီးကိုအင်းအားယုတ်ယုတ်ခွာတာကိုသူကတိတ်တော့ချာနေတော့ပါเนาะအဲ့တော့မာကြီးတို့ဒီလိုအင်းအားယုတ်တာယော့တာဖြစ်ကြအောင်လို့တမင်ဖန်ကြီးလုပ်ယူထားတာဖြစ်တဲ့အတွက်အလုံးပဲ motivate ဖို့ကို qualify လုပ်ပြီးတော့ကိုเนาะအဲခဏနားရင်နားလိုက်ပါခဏနားရင်နားလိုက်ပါပြန်ထားပါမာကြီးတို့မှာမာကြီးတို့ပဲရှိပါတယ်ဒီလိုပေါ့